အားလုံးပဲမင်္ဂလာပါ Windows Explorer အကြောင်းလေးကိုတစ်ချက်ပြောပြပေးသွားမှာပါ Windows Explorer တော့ file တွေထားတဲ့နေရာပေါ့နော်ကျွန်တော်တို့ file တွေသိမ်းမယ် file တွေပြန်ရှာမယ်ဆိုရင်အဲ့ကနေသွားပြီးမှအလုပ်လုပ်ရမှာဖြစ်ပါတယ် Windows 10မှာဆိုရင် stack ကနေမှ Windows Explorer ဒီကနေဝင်လိုက်ရင်လည်းဒီမှာဝင်တယ် Windows Explorer လည်းတစ်ခါလေးရောက်တယ်ဒါမှမဟုတ်ရင်လည်းဒီပေါ်မှာ PC ဆိုတာရှိတယ်အဲ့ဒါနေဖွင့်လဲဒီထဲကိုရောက်တော့ဗောနော် file တွေ folder တွေဖွင့်လိုက်တယ်ဆိုရင်လည်းထွက်ပေါ်လာမယ့်ဟာကဒီ Windows Explorer ပုံစံတိုင်းဒီဟာနဲ့အတူတူပဲဗောနော်အဲ့မှာဆိုရင်သူ့ရဲ့ bar လေးတွေရှိမယ်ကျွန်တော်ဒီထိတ်စွာ bar ဆိုရင်ဒါ title bar လို့ခေါ်မယ်ဒီဘက်ကကျတော့ quick access toolbar ရှိမယ် quick access toolbar မှာ undo တို့ redo တို့ delete တို့ property တို့ဒါတွေကိုဒီမှာယူလို့ရမယ်ဗောနော် new folder ဆောက်တာတို့ဘာလို့ပေါ့ဒီ title bar မှာဆိုရင် minimize ကတော့ခဏချုပ်နေဆိုရင်သူကမပိတ်သွားဘဲနဲ့ဒီ step menu bar မှာကြာနေတာပေါ့နော်ပြန်နှိပ်လိုက်ရင်ပြန်တက်လာမယ်ဒီမှာကျတော့maximize ကတော့အကြီးချဲ့တယ်ဒါ screen နဲ့အပြည့်အကြီးဖြစ်တာပေါ့နော်ပိတ်တာတော့ close နဲ့ပိတ်တယ်ပေါ့အသေးပြန်လုပ်ရင် restore down ဆိုရင်အသေးပြန်ဖြစ်တယ်ဒီအောက်ကကျတော့ file menu ရှိမယ် home share view ရှိမယ် home ဆိုရင် home ရဲ့သူရဲ့ home tab လေးကိုနှိပ်လိုက်တယ်ဆိုရင်ဒါလေးတွေက tab လေးတွေပေါ့နော် home tab ကိုနှိပ်လိုက်တယ်ဆိုရင်သူရဲ့အောက်မှာ ribbon ရှိလာတယ် ribbon ထွက်လာတယ်ပေါ့နော် share ဆိုလည်းအဲ့လိုပဲ view ဆိုလည်းအဲ့လိုပဲ view မှာဆိုလည်းအဲ့လိုပဲ icon ရဲ့ size တွေကိုဒါကြီးလို့ရတယ် icon အမျိုးအစားဟိုစားကြီးမှကြီးလို့ရတယ်ပေါ့နော်ပုံစံဘယ်လိုပုံစံဟိုစားကြည့်ချင်လဲပေါ့ဟိုမှာပုံနေပါတယ်ဆိုရင်ဒီမှာ lash icon ပုံစံကြီးမှာပုံနေပါရတွေ့ရမှာပေါ့နော်ဒီရဲ့အောက်မှာကျတော့ this pc တို့ ဒီc တို့ d တို့ e တို့ f တို့ဒီမှာတစ်ခါတည်းဝင်လို့ရပါတယ်တစ်ခုစီနေမှာတစ်ခါတည်းဝင်လို့ရတယ်မှာ this pc ထဲဝင်မှာဆိုရင် this pc ထဲမှာဆိုရင် c တို့ d တို့ e တို့ f တို့ဒီထဲမှာဆိုရင်အခုဒီ set ထဲမှာဆိုရင်အပိုင်း၄ပိုင်းပိုင်းထားတယ်ပေါ့နော် partition ၄ပိုင်းပိုင်းထားတယ်အဲ့ဒီကနေမှကိုထားတဲ့ဒါနေရာတွေကိုနှစ်ချက်နှိပ်ပြီးမှဒါဝင်မှကြည့်ပြီးယူလို့ရတယ်အနောက်ကိုပြန်ဆုပ်မယ်ဆိုရင်တော့ဒီမှာ address bar ရှိရဲ့အနောက်ကိုပြန်ဆုပ်လို့ရတယ်ကိုကဒီ address bar ကျတော့ကိုရောက်နေတဲ့နေရာကိုပြတာအခုဒီမှာဆိုရင်c ရဲ့အောက်မှာရောက်နေတယ်တကယ်လို့ဒီ Photoshop ဖွင့်နေဆိုရင် C ရဲ့အောက်က Photoshop CS3 ရဲ့အောက်မှာရောက်နေရပါတော့အဲ့ဒါလေးကိုဒီမှာကြည့်လို့ရပါတယ်တကယ်လို့ file တွေကတအားများတယ်ဆိုရင်ညာဘက်မှာ scroll bar လေးရှိတယ်ဒီ scroll bar နဲ့ဆွဲချလို့ရတယ်ဆွဲချပြီးမှအောက်က file တွေကိုကြည့်လို့ရပါတော့ဒါမှမဟုတ်ရင်လည်းဘိန်းလုံးနဲ့လိမ့်သွားလို့ရတယ် mouse ကဘိန်းလုံးနဲ့လိမ့်သွားလို့ရတယ်အောက်ကကျတော့ status bar ဒီ bar လေးမှာကျတော့ file တစ် file နှိပ်လိုက်ပြီဆိုရင်သူ့မှာ file size ကဘယ်လောက်ရှိလဲဒီ folder ထဲမှာဆိုရင်အလုံးစုစုပေါင်းဒါ123 item file folder အလုံးစုစုပေါင်း123ခုရှိတယ်တခုချင်းစီနှိပ်ကြည့်မယ်ဆိုရင်ဒီ site ကိုလည်းတစ်ခါတည်းဒီအောက်မှာတွေ့နေရပါတော့